အားလုံးမင်္ဂလာပါဒီနေ့ကျွန်တော်လုံနိုင်ရဲ့ဆိုတော့ကျွန်တော်တို့နာကဘီအန်အန်ဆိုင်မှာကျွန်တော်ဒလာပြန်ငါနှစ်ကောင်ဝယ်လာတယ်သူတန့်ရှင်းလုပ်ပြီးတာဒါပေမဲ့အမွေးမြင့်လေးတွေဖြတ်ပြီးတော့ပပလီပြီးတော့ရတာနေရမှာပေါ့ဒီကနှစ်ကောင်30နဲ့40ကိုပြားပေးရတယ်ဒါကိုဒီညနေကျွန်တော်ခင်စားမယ်အဲ့ဒါကိုအရင်ဆုံးအရတာနဲ့နေထားမယ်ရတာကတော့ကျွန်တော်ကိုယ့်အကိုဆက်မှာပေါ့ဒါကတော့ကျွန်တော်လုပ်တဲ့နီးပေါ့နော်အားစစ်လို့အစ်လေးယူလိုက်မယ်။နာစီဖူးကာရီပေါင်းတာ။ဒါမလေးရှားထုတ်တဲ့ဟာဘာဘာတစိမ့်။ထည့်မယ်။ချုံမုတ်နည်းနည်းထည့်မယ်။စားနည်းနည်းထည့်မယ်။ဘလပ်ပီပါလည်းနည်းနည်းထည့်မယ်။အယောင်တင်မုတ်လည်းနည်းနည်းထည့်မယ်။ဟာနန်နန်စီမှုန့်နဲ့ဖာလာစီမှုန့်နဲ့ပေါ့အဲ့ဒါနည်းနည်းထည့်မယ်။ဟာလုံးနည်းနည်းနှောင်းပူရက်။ဒါသာဆွေးတော့ရပြီပြီးရင်ငါ့ကိုနည်းနည်းပြီးပြီးလို့ရှိရင်ဒီမှုန့်နဲ့နေလိုက်မယ်။အဲဒီမှာငါ့ကိုတခြားဓာလေးမှုန့်ပြီးတော့လုပ်ပြီးနေဖို့ကတော့ငါ့အကောင်ကြီးတယ်ဆိုတော့နှစ်အိတ်လုံးနှစ်အိတ်ခွေးပေါ့။ရပြီဒီမှာတကောင်ထည့်မယ်ဒီမှာကြီးရကောင်ဒီမှာထည့်လိုက်ဒီဒီမှာနောက်တကောင်ဒီကဲကိုထည့်မယ်ပြီးတော့ဆွေရဆော့လည်းနည်းနည်းလေးထည့်လိုက်ဒီမှာပြီးတော့စစ်ကိုလေးပိတ်ပြီးတော့နည်းနည်းနဲ့မှုရေးလိုက်ရအောင်ရရန်လို့ရည်ဒီကောင်မနော်ကောင်လာမယ်လုတ်ပြီးပြီဆိုတော့ဒါကိုခဏနှက်ထားလိုက်မယ်ပြန်ငါကင်မယ်မကင်ငယ်ငါလေးကိုလည်းကြရတော့ဘောနဲ့နိုင်နေမိတယ်ဘာမှသေးဦးရတော့ဘာညာတွေကိုထည့်ပြီးကင်မယ်တကောင်ချင်းစီပဲကင်မယ်ဒါတော့ဘာမလို့မိမကခုမှသင်္ဘောတိထောင်းမယ်ဆိုတော့သင်္ဘောတိထောင်းနဲ့ငါးခင်နဲ့ဆိုရင်လိုက်ငါးစက်ခင်မယ်နေတဲ့ဟာနဲ့ဒီမှာတကောင်ချင်းစီရင်ခင်လိုက်မယ်ဒီဟာဝိုးဒီလိုခဏထားမယ那奥卡勒馬德摩地湯布牛地庫沒打တော့ချန်ထွက်牛地色လေးတော်လေးတီးတယ်ဟာအရင်牛地လည်းမဆိုးပါဘူးဘာခဲချစ်တီးသေးလေးတွေခူးမယ်မိမတင်မော်地湯မယ်ဆိုတော့ညာကြီးပဲတီးတယ်တမိတာစုတော့စားလောက်ပါတယ်တော့စင်းနေလဲတော့ပဲတီလေးနဲ့ခူးမယ်ခြံထွက်ပဲတီဒါပေမဲ့အစိမ့်ရောင်မဟုတ်ကျွန်တော်တို့ဟာအညိုရောဒီတန်းကိုက်စားဖို့ကိုက်စားဖို့ပတ်တာစီလေးနဲ့ဖြန်းလိုက်6လုံးအခင်းချင်းတီနဲ့ပဲတီအကဒီမော်ဒီကန်းလွန်လွန်ရေတုံခအရုပ်နုအမတဲ့တန်းထိပ်ပြီးချာလိုက်တန်းထားနေငါတော့ရတော့မယ်ရှည်ပဲကွာစားကျင်စရာလေးမတင်မောဒီထောင်းတော့ရပြီ
ပြီးလို့ရှိရင်ဒီမှာစီဖူးဟာထောင်းမယ်ပြန်ပြီးတော့ဘာကြက်ပြီးဆိုတော့ဒီမှာထည့်မယ်အာဒီမှာရှယ်ပဲဒါကတော့အော်တိုပတ်ရဲ့ဖစ်ကိတ်ရဲ့ထောင်းနေတာဒါတင်မောဒီတက်တက်မှာဆာဆာတော့မယ်မငါကင်ငါကေရရှိပဲမှုနေတာပဲခြေပဲလားခြေကျွန်းတက်လည်းနာကားပေါင်းနေငါကင်လဲစားလေဘယ်လိုစားလဲစိတ်ကင်းနေတယ်နော်ရပဟိုငါလှန်လိုက်လေတော့မဟုတ်ဘူးကွာရကုန်းတယ်ဆာမှာတကောင်ကြံသေးတယ်မှာတက်ခင်တယ်မင်းကလည်းဖောင်းတယ်သူမင်းကဟာမဖောင်းဟာမဖျောက်ကလေးတွေတော့ပေါင်းပေးမှာသူတို့ကခင်တာသိမ့်ကြိုက်ဟမ်မနီသူမင်းကတော့ပေါင်းပါဟာမကနပေးပေါင်းပင်ဟဲ့ကင်းလို့လဲမင်းကပေါင်းလိုက်လားငါဗန်ကဲမပေါင်းလိုက်သူတို့တရားမစားတက်ဘူးလေအန်ကောင်းနေငါเนี่ยป้ากูได้กินนี่ไรล่ะอืมเชเบเนาะมาเชเบกงรัวเชเบแล้วเราไม่มาไล่อ่ะไม่มาไล่อ่ะสมมุติแล้วกูค้านดีค้านหัวอยู่เบ็ดตาอยู่เบ็ดได้งานเนี่ยไม่เกมหรอกไอ้ห่าค้านน่ะหัวอยู่ค้านดีค้านอยู่ค้านท้องน่ะนี่โหมาท้องค้านมาพูดชอบเยอะเลยท้องเนี่ยส่งนี่แหละซีไปได้อ่ะจะไม่ใช่มึงซีไปซีอ่ะโอเคดูเดียเหมี่ยวงา second round ดูแล้วแต่ไปแล้วแต่นางอนุลงกล้าเฮาคืออีอีนางโตดูดายุ่นดัดก็อีได้อ่ะเอาหลอนหลอนใครเขาจะเบียดคนไหมเบียดคนไหมบินาคนยังไม่งาเดี๋ยวนี้นั่นจ้าโอ้ยตุยก็อึมหอยตัวนึงหอยนี่มีงาหนูสมือพึ่งไล่ไปไปไปกันยังมามาที่อะไรมาที่มาเราสามสิบมาชุนมาชุนเทปกันก็ป้าสาวไปก้าวมือสาวเนี่ยตาสาก้าวยี่ห้อဒီကောစတင်လောက်တာမကောင်းဘူးกินน่ะလည်းကြော်တာပဲကောင်းပါဘူးဆိုတော့เนเนอนั่นရှိတယ်သူကပြီးစားဟိုန်တာအဆူဆူကစားခင်မိငါရေဒီဘယ်တီးရတဲ့အိတဲ့နီကတဲ့လုံးနေဘုံရှင်းစပစ်လောက်နေဂျာလာ
ညီမကခွင့်ယူရတာလေကျွန်တော်နိုင်ရလေဒီပြည့်ရဒီနေမိတ်နေတော့ဒီနေ့လုံနိုင်ရဆိုတော့တငယ်ချင်းနေနဲ့ငါကင်စားတယ်တမောတိထောင်စားတယ်စကားတွေပြောတယ်အဲဒီနေ့ဗီဒီယိုတော့ဒီလောက်ပါပဲကျွန်တော်တို့ရဲ့ဗီဒီယိုလေးကိုဒီမှာပဲဆုံးသက်လိုက်ပါတော့မယ်ကျွန်တော်တို့ရဲ့ဗီဒီယိုလေးတွေကိုချိန်နဲ့တက်တယ်ဆိုရင်တော့ like နဲ့ subscribe လုပ်ပြပေးပါဦးနောက်ဗီဒီယိုမှာပဲပြန်တွေ့မယ်เนาะအားလုံးကျေးဇူးတင်တယ် bye bye